သခင်ခရစ်တော်ဖျားကိုယ်တိုင်တော်မှာဒီလောကမှာနေသောအခါမှာသူတရားဟောတယ်၊သွန်သင်ချက်တွေလုပ်တဲ့အခါမှာဒီကျမ်းစာကယုံကြည်အားထားလို့ရတယ်ဆိုတာကိုကျမ်းစာကသူကိုးကားတယ်။တရားဟောသောအခါမှာဒီကိုသွန်သင်တဲ့အခါမှာသူကျမ်းစာအုပ်ကိုကိုးကားတယ်။ကျမ်းစာထဲမှာဖော်ပြထားသောသိပ္ပံအမှန်တရားအချက်တကကဘာမြေကြီးကလုံးပါတယ်ဆိုတာကိုသိပ္ပံပညာရှင်ကြီးလုံးဝမသိခင်ကတည်းကကျမ်းစာထဲမှာဖော်ပြထားပြီးသားဖြစ်တယ်။လေကလေးချင်ရှိတယ်။ဟိုရင်တော့သိပ္ပံပညာရှင်များလေကလေးချင်မရှိဘူးဆိုပြီးတော့မှဖော်ပြထားတာတွေတွေ့ရတယ်။ကျမ်းမာချင်းနဲ့ပတ်သက်ပြီးတော့မှကျမ်းမာရေးသတင်းစကားတွေကိုရှောင်ရမယ့်ဆောင်ရမယ့်အရာတွေကျမ်းစာထဲမှာဖော်ပြထားတယ်။ကျမ်းစာထက်ကကျမ်းမာရေးသွန်သင်ချက်တွေရာရှိချက်ကနှစ်ချက်ကျမ်းမာချင်းရင်ကင်ဆာရောဂါမရှိချင်ရင်ဘာကိုရှောင်ရမယ်လို့ပြောထားသလဲ။အရက်ဆိုတာကိုလုံးဝသွားပြီးမတူပါနဲ့ဆိုပြီးပြောပြထားတယ်။ကမဆက်ဆန်ချင်းကနေပြီးတော့မှဆက်တက်တဲ့ယောဂါတွေကိုကြောင်ချင်တဲ့ AIDS ယောဂါမဖြစ်ချင်ဘူးဆိုရင်မတရားသောမိထုံကိုရှောင်ကျင်ပါဆိုပြီးတော့မှကျန်းစာတဲ့ကနေပြီးတော့မှဖော်ပြထားတာတွေရှိတယ်။ကျန်းစာအုပ်တော်အုပ်လုံးကစာရေးတဲ့လူအယောက်40ရှိတယ်။တကယ်ကျန်းစာကိုရေးတော်သူကသန့်ရှင်းသောဝိညာဉ်တော်ဖရာဖြစ်တယ်။ကျမ်းစာအုပ်ကကဘာပေါ်မှာအယောင်ရဆုံးစာအုပ်တအုပ်လည်းဖြစ်ပါတယ်။ဒီကျမ်းစာအုပ်ကိုဖတ်ပြီးလည်လာပြီးတော့မှအသက်တာပြောင်းလဲသွားသောသူတွေမြောက်များစွာရှိပါတယ်။ဒီကျမ်းစာအုပ်ကဘုရားသခင်ကိုယ်တော်တိုင်ကျမတို့ကိုချစ်တဲ့အတွက်ကြောင့်ပေးသောစာအုပ်တအုပ်ဖြစ်တယ်။